来，云长中。咱们来着，祝你吃饱了呀。来，云长中。谢谢你喂，啥吧了吗？原来。啊。啊，为了干不行，其他吧了，原来。我打台台呢，怎么你妈的这边不会吧？打烟哦，都在给我干嘛？原来。啥吧呗？慢点熬吧。狐狸呀，熬这边呢。慢，晚熬吧。就这来说，这边个多点过点年吧，然后后边个了皮实一百八。都没往意，叫奶奶这边来个，这阿来这边。该偏便宜他一点，那真的话的，毕竟你送的那两毛，咱这边碰的该偏便宜了。我把这个，不离。哎，不要下这个，慢点熬吧，别，慢点熬吧，别。哎，不要了，别，这米粮那个，第二顿哪里有啊？别，刚我爸一桌。哎，看见没？这个有两千一桌，别。慢点熬啊。我丢你了，家伙，再过来给我抢一下嘛。慢点熬吧。OK， 爸爸。太阳那样，太阳。我送，电话送不接，电话不接。完了，完了吧？好点，你要啰嗦。来，来玩吗？啥位车吗？喂吧嘞，白鬼嘛嘞，养个东西狗吧吧，是啊，老皮老皮吧嘞，啥事啊嘞？累吧？那你不要过年年吧喏？到这呢吧？快，
one of our. Hey! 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 Hey!不累，今天我碰过一把，不累。不累，今天我碰过一把，不累。
ောက်ခဲ့ပါကိုအောင်ကြီးမြန်မာလေးကညက်ဟုတ်ကဲ့ပါကိုသစ္စာမင်္ဂလာပါကိုကြီးကျောင်းရခုကွင်းပါဗျာကျပါတယ်အမတ်တူရောပါအမတ်တူရောပါဗျာဟောပါဗျာ ready နေရယူကိုလည်းဟုတ်ကဲ့ပါကိုသစ္စာသိနေပါတော့ဗျာစီစီကြည့်ရအောင်ဟုတ်ကဲ့ပါဗျာစာနဲ့စာ喂喂喂丢娃娃的喂来来来来来来你的眼光又不用了啊没用没用谁没不看了OK吧故意压着呢买猪娃娃的我也不用了我也不用了丢娃娃的 OK 故意 Ready 你要有吧买没猪娃娃ဒီတိတ်ခါကြတဲ့အမလို့နော်ကိုတို့ကဒီကွင်းမှာခတ်မယ်ဆိုလို့ခေါ်လာနော်ဒါသူတို့ထိုင်းနေတဲ့အဆင်ပြေတယ်ဒီကွင်းလဲလူစီအောင်လို့နော်ဒီနားပောင်းချင်းမှာတိုးတဲနေရတယ်နီးတယ်ဒါနီးနီးလေးလမ်းလျှောက်သွားတော့ရတယ်ဒါဥပြောင်းရဲ့ကလပ်အိမ်ကွင်းမှာခတ်နေကြတာအမတ်2 3ရောပါဟောပါလေပြပါလေပါဟောပါလေဟောပါလေဟေးဘူးရောကြာလေတူကြာလေကြာလေဒီကအမ်ကြာတော့ကြီးတော့မကောင်းဘူးဗျာအဓိကထိုင်းလို့ကြီးတယ်ကြီးကျင်တဲ့လူတွေကြီးလို့ရအောင်နော်ဒီမှာကိုနစ်ကိုနစ်ရန်ကုန်မှာမရှိလားမို့ရှိတယ်ဗျာနော်တသက်ဒီမှာတို့တဲနေရတဲ့နီးတယ်တို့လည်းအပျော်ခတ်လို့ရအောင်ဟောပါလေနီးရယူတကယ်ချင်းဘောအကြီးကြီးဆိုတော့သူကကွန်ကရစ်ကမှခတ်တယ်ဗျ။ဝေးဝေးကိုမေးဘွဲမလာသေးဘူးဗျာနော်လောတဲ့ဒီဘွဲပဲအရင်ခတ်နေတယ်ရှိတဲ့ဘွဲပဲမိုးကရာသီဥတာလည်းအုပ်နေတယ်ဗျ။ဟေးအမှတ်43ပါအမှတ်ကျွန်တော်တို့တော်တင်တော့လေးမနဲ့ဦးဆောင်နေရဗျ။3 4 3 4 Ready are you? Hey. Go no. အမတ် 4 over ပါဗျ။အမတ် 4 over ပါဗျ။ over ဒီနေ့မှာကမိုးရလဲမလားမမှောင်ဘူး။မင်းအိမ်မပါဘူးလား။အိမ်မပါဘူးလား။ဘယ်မှာခဏလေ။တော့ပါလာနေ။ပြတ်လုံးပို့ပါဗျ။အဲ့ရရှော့တယ်ကောကျွန်တော်ကတရားကြားရရှိလာတယ်။လေးရှင်ရာဘောထားပြပါဗျ။အေးလို့မြောက်မြန်မာနိုင်ငံဟုတ်ကဲ့ဆန်တော်ဝင်။ဟုတ်ကဲ့ခတ်မှာပါဗျ။4ပါ။4ပါ။နိုင်လဲချီလို့ကွာ5 4ပါ။ Ready နေရယူမယ်။ Hey ။ဝေးဝေးလေ။မတ်ဒါရန်ကုန်39ကွင်းမှာပါတော့ဥပြောင်ကလည်းအိမ်ကွင်းမှာပါ။ရန်ကုန်မှာပါ။ရေရှိသေးလား။ဘာဘာကြည့်နေလား။ဘာဘာကြည့်နေလား။အကာဆူ။ Okay အထည်တော်မလာသေးပါဗျ။အထည်မရှိဘူးကွာ။အဲ့မှ5 6တောင်မှာတော့ထိုင်းနေရတာ BJ ခေါ်နေတုံးဗျ။ Okay နေနေတာတဲ့ကြည့်ရတာဆင်ပြေတယ်။ဟုတ်ပါရဲ့ကိုခိုင်းကိုကိုကြီး။ကျွန်တော်တနင်္လာဆင်ပြေမြတ်ပြီ။ကိုကိုရင်းရဲ့ဒုစရိုးကြီး Ready? 都大爷的。Ready there you man? Hey! Sit! Hold! Sit for a while. Hey! I'm at 7 for a while, no? 到底你往哪里去？ I'm at 太阳鱼啊。7 for a while, yeah. Ready there you man? Hey! Ready for a while.47မှာ47မှာမှာ47မှာရန်ကုန်မှာခတ်တာပါဗျာနော်အောင်လေးရန်ကုန်ဥပြောင်းကလဲအိမ်ကွင်းမှာ39ကွင်းမှာဗျာဟယ်လိုကိုတော့
ไอ้เซเว่นมาเนี่ยแล้วก็เดเวชีอ่ะเนี่ยไมค์ดีชื่ออ่ะ อะไร ชื่ออ่ะไม่ได้คุณอ่ะอะกูก็เราขนาดกูอ่ะเนี่ยมาขอเราอะแม่ต้องมากกว่าไอ้ปูงาเสร็จแล้วกูเอาเลยโอเคป่ะกูคุณน่ะคนแม่ขอถามกูช่องแม่มาขอละขอให้ถ้าเยอะมากูยืนไปแล้วยืนมาเดี๋ยวจะสาบุ๋นเหมือนกันอ๋อแม่ถ้าได้ไปอ่ะ67มาเนี่ยแม่67 ไอ้วะจีนเนี่ยยายไม่รู้ป่ะเนาะโอ้ชื่ออะไรจำไม่ได้ก็ได้รู้ว่าชื่อมาเว้ยแม่67มาเอาดิไม่เป็นมั้ยมาโอ้ป่ะฮะแม่77สิเอาไปไล่มั้ยเอาดิกูนี่มูซอยโอเคกูเนี่ยมูซอยโอเคกูน่ะใครมูซอยฮะเอากลับมาป่ะเราไม่ได้ใช่ๆๆแค่นี้ล่ะทำมามาเลยจริงอ่ะสักแค่นี้อ่ะ ไปยิ่งจะสวยนี่จ้ะเต้ยโอ้สาบุไล่ไหมเนาะโอ้เซเว่นโอ้บาเจ้าโอ้บาเจ้าโอเคบาเจ้าเอ้ยเซเว่นมาเจ้าเป็นเชิงมาเจ้าอ๋อโอเคบาเจ้าเอ้ยเซเว่นมาเจ้าเป็นเชิงมาเจ้าอ๋อเย้โอเคบาเจ้า ก็ส่วนนี้ก็เซ็นไปแล้วอยู่โอเคอ่ะเต้ยโอเคป่ะเจ้าเอาได้ป่ะดาแล้วเลจิ73มามองมาเลยเจ้าจิ้มเนี่ยบ่เนาะดาจนเราที่ยิงอยู่นี่โอเคป่ะเจ้าเอ๊ะ73มาเท่าไหร่อ่ะรู้ปิดเลยอ่ะก็ก็พี่ดิอ่ะก็ว่าตอนนี้กูจะยิงมาเปล่าดิเฉยมาเจ็บอ่ะบ้าบ่ช่วยนายเซเว่นมาแม่นายเซเว่นมาเออจะช่วยเป็น จะยังคงมาว่ากูอุ้งวิ่งเซเว่นไนน์มาเปล่าแม่เซเว่นไนน์ฮัลโหลเด็กกับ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 
င်းတယ်လေ။လာပါ28 28 ဟုတ်တယ်။လေနိုင်ဩပါဗျာ။ဟိုကနေမန်နေပါပါတော့ဗျာ။နိုင်ဩပါဗျာ။ဟုတ်တယ်ကိုသော။ကိုကျက်ကောင်းနဲ့ခါရမယ်။28တဲ့အမှတ်တူအခုအမှတ်ကိုမှတ်ပါလေ။ဩပါ။ဟောတိတ်တဲ့ဘွားဒီဘွားငါဖြေ28 28ဟုတ်တယ်ဟုတ်တယ်။နေစောင်းခေါ်လေမင်းကမင်းဘေးတော့အယုံမဆိုင်နဲ့လေမင်းကနိုင်ပါဘယ်နည်းပါအယုံဆိုင်ဒီဘယ်နည်းပါအယုံဆိုင်လက်နိုင်ပါမက်လက်နိုင်ပါကျွန်တော်တော်တင်တော့တမက်ပြန်တာပါပြီအဖေပြန်ဝဲဝင်နေတာမိုးလေ11နိုင်ပါတကယ်ကိုရှင်ညာသားကြီးကျေးဇူးပါဗျာအခုတော့ဘွဲတော့ကောင်းပါဗျာနော်နော်19ပါဗျာသတ်သမတ်9ပါဗျာဟေးဟေးဟေးဝေးဝေးအမှတ်2နိုင်ပါ Ready there are you Hey ဝေးဝေးနော်ဟုတ်နိုင်ပါဟုတ်နိုင်ပါနိုင်ပါဟုတ်နိုင်ပါဗျာတော်စင်တို့ဟုတ်စီစီတို့နိုင်ပါဗျာဟောက်တော့နေတယ်ဟောက်ဟောက်လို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 က်ပြန်လာစမကြီးနဲ့တောင်းပါဗျဟုတ်တယ်ဟုတ်တယ်နင်းလာနင်းလာတိုက်တာဘုန်းကြီးနင်းလာတိုက်တာဘုန်းကြီးတောင်းလာတိုက်ရတဲ့
တယ်နော်တော်စင်တို့နိုင်ရရှိသွားပါတယ်ဗျတော်စင်တို့ချက်ပြန့်ပွဲမှာတော့တော်စင်တို့နိုင်သွားပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျနော်ချက်ပြန့်ပွဲမှာတော့တော်စင်တို့နိုင်ရရှိသွားပါတယ်ဟုတ်တယ်ကွင်းချင်းတာကျေတာဖြစ်မယ်နော်အားလုံးကျေးဇူးပါသူတို့ထိုင်းနေကျေးထွက်တယ်ကျွန်တော်မသိလေတခြားအားမလို့အဲနောက်ဘွဲဘယ်ဘွဲဖြစ်လဲမသိနော်ဖြစ်တော့ထပ်တွေ့ပြီမယ်ဟမ်ကျေးဇူးပါ